Minglavashin, Natanasali Kune, Milanas Toyani, the Nimunin Menakendemia Putin Sabiba Mission, Yamon Nineteen Shi, Munimiatu, Shakuya Bind to MPDM Yawen Yamelo Surate Demiata, SN Tines out to Sengu, a chain at the Bini Timbia, Yamon Nice Accounts Yamon Tatari Surate, Champion at our mind, Sisan Munima, a Champas Accounts Laokan, PNO Pidu Saka, Pidu Miako Pansi Chen, the Napier Picatin, Pian Bisa being winners and Yapido Nia Surate Tenedu, a task when Sasia and also Yadinigo, then Sabidova Mission. ညမနိုင်ငံရခိုင်ပြည်နယ်မှာကြောင်းမက်ခွဲကောင်းအောင်အကြံဖတ်မှုတွေတိုးလာပြီးရိုဟင်ဂျာတွေတပ်ဖြတ်ခံရရကသူတို့ရဲ့နေအိမ်တွေမိရှုခံရရတဲ့ဆိုတဲ့သတင်းတွေရရှိခဲ့တယ်လို့ကုလသမဂ္ဂလူ့အခွင့်အရေးဂျုံကမေလ 24 ရက်နေ့မှာတိုက်ပွဲတွေကြောင့်ထောင်ပေါင်းများစွာသောအရဲသားတွေအိုးအိမ်ဆုတ်ခွာခဲ့ရပြီးရိုဟင်ဂျာလေးတောင်းငါးထောင်ဘင်္ဂလားဒေ့ရှ်နယ်စပ်တို့ထွက်ပြေးခဲ့ရတယ်လို့ကုလသမဂ္ဂလူ့အခွင့်အရေးကော်မရှင်နာမင်ဂျီယုံ UNOCHA ကပြောပါတယ်။အင်အားတောင့်တင်းသောအာရခတပ်တော်အေးဟာ တည်င်းပတ်ချီကြအောင်တိုက်ခိုက်ပြီးနောက်ဗူဒီထောင်မြို့ကိုတိမ်ပိုင်နိုင်ခဲ့တယ်လို့ပြီးခဲ့တဲ့အပတ်အတွင်းမွတ်စလင်လူနည်းစုဖြစ်တဲ့ရိုဟင်ဂျာတွေကိုပြစ်မှတ်ထားခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေကိုအေးအေးကငြင်းဆန်ခဲ့ပါတယ်။ဘေးကင်းလုံခြုံမှုရွာတွေကနေမြို့ကိုရွှေ့ပြောင်းခဲ့တဲ့ရာနဲ့ချီတဲ့ရိုဟင်ဂျာတွေအပါအဝင်မွတ်စလင်နေနေထိုင်လျက်ရှိရာမောင်းတုံးမြို့တိမ
quay bế vụ lưu khuẩn yi Commissioner Minji ga tăng sủ rì lù tù gạp sủ bà rì. နောက်ထပ်တဲ့တဲ့ပုံအနေနဲ့မန္တလေးတိုင်းမတရာအရှိဖန်သူစစ်ကောင်စီတပ်ဖွဲ့ဝင်များကမေလ23ရက်နေ့နနက်ပိုင်းတွင်စစ်ကြောင်း3ကြောင်ဖြစ်ဝင်ရောက်လာခြင်းကြောင့်ဒေသခံများဖေးလွတ်ရသူထွက်ပြေးတင်းဆောင်နေရပြီးချိုးချကန်ကြေးရွာရှိနေများကိုမိရှုခဲ့ကြောင်းဒေသခံများနဲ့တော်လိုင်းအင်အားစုများထံမှတထင်ရရှိပါရခြင်းစစ်ကောင်စီအင်အားနှစ်ရာခန့်ဖြင့်မတရာအရှိဖတ်ခြံသူအင်ဂျင်မြိုင်၄ကြောင်းပြန်
မတရာမျိုးကနေကာလီစီနဲ့မြောက်ဘက်ကိုထွက်လာပြီးတော့ရှင်နတာရွာကဖုန်ကြီးကျောင်းထဲမှာကားတွေရပ်ပြီးအရှိဘက်ကိုခြေလျင်စစ်ကြောင်းထိုးတဲ့စစ်ကြောင်းကကျိုးကြကန်ရွာကိုမိရှို့တာလေလောက်သွားတာမနက်9နာရီလောက်ကစပြီးတော့မိရှို့တာရွာသားတွေကတော့ပြေးနေရတယ်လို့သိရတယ်အိမ်ခြေဘလောက်မိတဲ့ပါသွားလဲဆိုတာတော့အသေးစိတ်မသိရသေးဘူးလို့မတရာမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တို့ကပြောပါတယ် โจจากันเจยัวอามิชุเคเรสิกองจิตะพั่วเหมือนกันฮะนันนะสะตะนายคันกะเยนาตายัวตองพยาพุ่นนี้จ้องมาตะเซนก้าเมียเปลี่ยนมะดารามุญมาตุเปลี่ยนเลยวนยอกตั๋วไปဖြစ်တော့เลยจันสิจ้องณจ้องมามะดาราอิชิชั้นมาเสร็จสินี่เตจ้องตียาบาเดอโซบาสิจ้องหาเปลี่ยนเลยถั่วกว่าตั๋วไปဖြစ်တော့เลยโจจากันยัวดีตะคันมามาแยยัวอะตวนเปลี่ยนเลยวนยอกหน่อยจิมิชิติเวเบลุยามาเป็นเต็งช่องเนียเซဖြစ်တယ်လို့ตะเรียนยาชีบาเดရှင် နောက်ထပ်တဲ့နှစ်ပုံအနေနဲ့စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ပျက်စီးသွားတဲ့ချင်းပြည်နယ်မင်းတပ်မြို့နယ်ရှိဝမတူးစေးရုံရဲ့ကျန်းမာရေးစောင့်ရှောက်မှုလုံနဲ့ပြန်လည်ပတ်ရန်အတွက်ရရှိလာတဲ့အလူငွေများဖြင့်အရေးပေါ်စေဝါရှင်ဓာတ်စီစာနယ်ရေးခါတို့ကိုဝမတူးစေးအဖွဲ့အနေနဲ့စတင်ဝယ်ယူနေပြီဖြစ်ကြောင်းမင်းတပ်မြို့နယ်ပြည်သူ့အုပ်ချုပ်ရေးဘွဲကမေလ ၂၀၂၂ခုနှစ်အနီးမှာစလို့အလူခံခဲ့ရမေလ၈ရက်နေ့အထိပြည်တွင်းပြည်ပရှိပြည်သူများထံမှအလူငွေချက်၁၉၃ကျောင်းနဲ့အမေရိကန်ဒေါ်လာ၄၀၀ရရှိခဲ့ကြောင်းလည်းထုတ်ပြန်ချက်မှအသိပေးဖော်ပြထားပါတယ်။လက်ရှိရရှိတဲ့အလူငွေများဟာရခင်ကကျန်းမာရေးစောင့်ရှောက်မှုပေးနေခဲ့တဲ့အရေးအတွက်ရဲ့ဆေးရခိုင်နှုန်းခန့်အတွက်သာပြုလုပ်နိုင်အောင်မှာဖြစ်ကြောင်း လုံခြုံရေးအရရခင်လိုစေးရုံအဆောက်အဦပြန်ဆောက်မှာမဟုတ်တော့ပဲ။ကားများဖြစ်တာလှည့်လေစေဝါကုသပေးတဲ့စနစ်ဖြင့်ပြုလုပ်သွားမှာဖြစ်ကြောင်းမင်းတပ်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူစလိုင်းယောမန်ကပြောပါတယ်။လေကြောင်းတိုက်ခိုက်မှုကဆက်တိုက်ရှိနေပြီးအကြိမ်ရေစိတ်နေတာကြောင့်ဆေးအဝင်တွေလည်းလုံခြုံနေနေရာမှာတွားနေရတယ်။ပြည်သူတွေကလည်းတော်တဲ့တောင်ထဲမှာနေနေရတယ်။အရင်ကလ
ပြည်သူများအားထားရာစေယုံတစ်ခုဖြစ်တဲ့ဝမတူးစေယုံကိုစစ်ကောင်စီကပြီးခဲ့တဲ့ဧပြီလ22ရက်နေ့ညပိုင်းကလေးချောင်းမှာပေါင်900ဘုံလီလုံးဖြည့်တိုက်ခိုက်ခဲ့ရာစေယုံတစ်ခုလုံးပြီးလောင်ပျက်စီးပြီးလူနာများနဲ့လူနာဆောင်5ဦးတိဆုံးကတုံးစဲဦးခန့်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရှိရပါတယ် အဆိုပါဝမတူးစေယုံဟာအကြီးစားခွဲစေကူတမှုများအထိပြုလုပ်ပေးနေပြီး2023ခုနှစ်အတွင်းလူနာ1000ကျော်ကိုစေကူတမှုပေးနိုင်ခဲ့ကြောင်းတင်ပြရရှိပါတယ်ရှင် Now,
ထောက်ပြခဲ့တယ်လို့တတင်းရရှိပါတယ်ရှင်။ လက်ရှိတွင်အေအေထင်းချုပ်နယ်မြေတွင်စစ်ဘေးရှောင်9000ကျော်ထိရှိလာပြီဖြစ်ပြီးဘူတီတောင်နယ်မောင်တော်မြို့နယ်တို့မှာ2000ခန့်ရှိတဲ့အနက်80ရာခိုင်နှုန်းမှာမွတ်စလင်များဖြစ်ကြောင်းအဆိုပါစစ်ဘေးရှောင်များအားစံစီစားဆေးဝါးများအပါအဝင်အခြေခံစားစရာများအဖြစ်ကောင်းမွန်စွာကျွမ်းဝေးဆောက်ရှောက်ထားကြောင်းအေအေကဆိုပါတယ်။သို့တော်၎င်းတို့အတွက်နောက်ပိုင်းလိုအပ်ချက်များရှိလာမှာဖြစ်ရာပြည်တွင်းပြည်ပခွဲ့စီများအ
ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ ပြည်ခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကစလို့မြို့တိုင်းတိုက်ပွဲများဆင်နွှဲနေတဲ့အေအေအနေနဲ့ချင်းပြည်နယ်ပလောဝမြို့နယ်ပါဝင်ရခိုင်ပြည်နယ်အတွင်းရှိဆယ်မြို့နယ်ကိုတိမ့်ပိုက်ထားပြီးဖြစ်ကြောင်းတင်ပြရရှိပါတယ်ရှင်။နောက်ထပ်တဲ့တပုံအနေနဲ့ရန်ကုန်တိုင်းအတွင်းရှိမြို့နယ်များသို့ယခုရက်ပိုင်းအတွင်းပီဒီအက်မြောင်ဝင်ရောက်မယ်ဆိုတဲ့တင်ပြကြောင်း အစီအရင်တိုင်ကြားသူစီရင်ကိုအချိန်နဲ့တပြည့်ညီတင်ပြရန်ရန်ကုန်တိုင်းစစ်ကောင်စီကညွှန်ကြားလာကြောင်းတင်ပြရရှိပါတယ်ရှင်။ယခုမေလ9ပိုင်းမိုးဦးရာသီအစကလာတောတွင်းမှစစ်တပ်နန်းစင်ပီဒီအက်များရန်ကုန်မြို့သို့ပြန်လည်ဝင်ရောက်မယ်ဆိုတဲ့တင်ပြကြောင်းစစ်ကောင်စီကအစီအရင်များကိုနေတိုင်းမပြတ်မနေအချိန်နဲ့တပြည့်ညီတင်ပြရန်တောင်းဆိုလာကြောင်းတပ်တွင်းတင်ပြရမြတ်များထံမှသိရှိရပါတယ်။အရင်လဲအစီအရင်
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဆက်ကောင်စီတက်ကစစ်တပ်ရဲ့အကြံတပုံများကိုပါဖြစ်နိုင်တဲ့ပို့ဆောင်ခိုင်းနေကြောင်းဒါအပြင်ရန်ကုန်တိုင်းမြို့နယ်များတွင်လည်းစစ်ကောင်စီတက်ကစစ်သားရဲ့အတွက်တူးချလာကြောင်းတတင်းရရှိပါတယ်ရှင် နောက်ထပ်တဲ့အပုံအနေနဲ့ရှမ်းပြည်နယ်တောင်ပိုင်းစီစံမြို့နယ်တွင်အကြမ်းဖက်စစ်ကောင်စီလက်အောက်ခံ PNO ပြည်သူစစ်ကပြည်သူများကိုဖမ်းဆီးခြင်းတနက်ဖြစ်ပစ်ခတ်ခြင်းပြန်ပေးဆွဲပြီးငွေညစ်ခြင်းများပြုလုပ်နေကြောင်းတတင်းရရှိပါတယ်ရှင်စစ်ကောင်စီလက်အောက်ခံ PNO ပြည်သူစစ်ကစီစံမြို့နယ်အတွင်းစစ်ကြောင်းထိုးလာပြီးနောက်မေလ PNO ပြည်သူစစ်ထံသို့ ငွေကျပ်300,000နဲ့ကားတစ်စီးပေးကခွန်ဝင်းနိုင်ကိုသူ့ရဲမိသားစုဝင်များကပြန်လည်ရွေးယူစေခဲ့ရကြောင်းပြန်ပေးဆွဲဖမ်းဆီးခံခဲ့ရတဲ့ခွန်ဝင်းနိုင်ကိုတွားရောက်ရွေးယူစဉ် PNO ပြည်သူစစ်များနဲ့ညှိနှိုင်းမှုတွင်PNO ပြည်သူစစ်ကတနက်ဖြစ်ပြစ်ခတ်သည့်ဖြင့်ခွန်ဝင်းနိုင်ရဲ့ဇနီးဖြစ်သူမှာပေါင်တွင်တနက်ထိမှန်တန်ရန်ရရှိခဲ့ကြောင်းသိရှိရပါသည် အလားတူမေလ22ရက်နေ့စစ်ဆိုင်မြို့နယ်နောင်တိန်ကျေးရွာမှာရမေရဖရွာလူကြီးဦးထက်နိုင်ကိုစစ်ကောင်စီလက်အောက်ခံ PNO ပြည်သူစစ်ဗိုလ်ကြီးလယ်အဖွဲ့တို့ကပြန်ပေးဆွဲသွားခဲ့ကြောင်း PNO ပြည်သူစစ်များကဦးထက်နိုင်မိသားစုပိုင်ဆိုင်တဲ့ရွှေငွေများဒင်းကားများများကားဆိုင်ငယ်များကိုလည်းအကုန်ယူဆောင်သွားကြောင်း PNO ပြည်သူစစ်ကဦးထက်နိုင်ကိုကျေးရွာရဲ့တင်ညာငုံထဲသို့ဖမ်းဆီးခေါ်ဆောင်သွားတာကြောင့်ရွာသူရွာသားများကလိုက်သွားရာ PNO ပြည်သူစစ်အဖွဲ့ကရွာသူရွာသားများကိုတနက်နဲ့ပြစ်ခတ်သည့်ဖြင့်တင်ညာငုံထဲအထိမလိုက်နိုင်ပဲပြန်လည်ပြေးလာရကြောင်းလက်ရှိတွင်ဖမ်းဆီးခံရတဲ့ဦးထက်နိုင်တည်တည်ရှင်းတီကိုမသိရှိရသေးကြောင်း PNL ကဆိုပါတယ်ဦးထက်နိုင်ကရမေရဖတဦးဖြစ်ပါတယ်သူ့ကိုတင်ညာငုံထဲဖမ်းသွားတော့ရွာသူရွာသားတွေလိုက်သွားတာ PNO ပြည်သူစစ်တွေက တနက်နယ်ရွာသားတွေကိုပြစ်လို့ဆက်လိုက်လို့မရတော့ဘူးအခုထိဦးထက်နိုင်ရှင်လားတည်လားလဲမသိရသေးဘူးလို့ဒေသခံတို့ကပြောပါတယ်စစ်ကောင်စီလက်အောက်ခံ PNO ပြည်သူစစ်များကဖမ်းဆီးသွားတဲ့နောင်တိန်ရွာလူကြီးဦးထက်နိုင်မှာလက်ရှိအချိန်အထိပြန်လည်လွတ်မြောက်လာခြင်းမရှိဘဲမိသားစုများနဲ့အဆက်အသွယ်ပြတ်တောက်လျက်ရှိကြောင်းတတင်းရရှိပါတယ်ရှင် ချင်းပြည်နယ်အတွင်းရှိမရာလက်နက်ကိုင်အဖွဲ့များဖြစ်တဲ့ချင်းဒေသကာကွယ်ရေးတပ် CDF မရာနဲ့ မရာကာကွယ်ရေးတပ်ဖွဲ့ MDF တို့ပေါင်းစည်းရေးအတွက်မေလ 24ရက်နေ့တွင်သဘောတူညီခဲ့တယ်လို့တတင်းရရှိပါတယ်ရှင် MDF ဟာရခိုင်တပ်တော်အေအေနဲ့မဟာမိတ်ဆက်ဆံရေးတိစောက်ထားတဲ့တပ်ဖွဲ့ဖြစ်ပြီး CDF မရာဟာချင်းမျိုးသားတပ်မတော် CNA နဲ့အတူစစ်ရေးနိုင်ငံရေးပူးပေါင်းဆောင်ရွက်နေတဲ့တပ်ဖွဲ့များဖြစ်ပြီးအဆိုပါမရာလက်နက်ကိုင် နှစ်ဖွဲ့အကြားပြဿနာတချို့ထိတွေ့တိုက်ပွဲအချို့ရှိခဲ့ပြီးအဆိုပါဖြစ်စဉ်များတွင်နှစ်ဖက်ကြဆုံးထိခိုက်မှုလူဖမ်းဆီးခံရမှုများလည်းရှိခဲ့တယ်လို့သိရပါတယ်။
มาราลันนักการนักเพื่อจะยังยังยังในบางสิ่งตัวบาดายเพื่อตามวิสิทธิ์ตุนยาเยอุซามุพิมนี่ล่ะนักเสนียนนี่มานักเสลียนนี่นั่นเองเอเนียนั่งกันสาวเลี้ยงอยู่มาด้วยส่งสุนิเคียปางสิ่งตัวทบตุนิเชียสิเคเดลูสิ่งที่มาราตามวิสิทธิ์ตุกับเปียบาร์เลยนักเพื่อเชียวสิ่งตัวบินน้องนักการมามาราตะเพื่อเดนเนตัวยามเมสุบีทบตุลเลมัยทุจารังอาจจะเลสุนิยาลากาเอาเจ้าเยอตุตะกวนลงไหม แต่เพื่อกูตะคู่เรียกพี่อังจูบันผู้สุราบอปังซีจะสั่งยามเป็นลงเงินเสียงยาสวาชินิตีเดลูซีดีเอ็มมาราตามวิชิตุกาสุบาร์เองถ้าเป็นเอพยานแล้วพันซีท้าดุนยากูเป็นลบเปลี่ยนเลยแต่บอตุนิเคจาร์เดลูติชิอาบาร์เองซีดีเอ็มมาราฮะซีแอนเอฟซีแอนเอตันเนตุเชนพีกังสิตุนป่าวเนลันนักการจะเพื่อพี่เอ็มดีเอฟฮะเชนินาเพื่อเวนพี่บาร์เอง เช่นที่ดาวกากวยเตซีเรียมารานีมารากากวยเตเพื่อเอ็มดีเอฟตัวมากุสเลงเอาสิบาดายเสียมิวมิมิวพากุสเลงยาป่าวเนี่ยเปลี่ยนเลยบางสิ่งก็มีเพื่อสิ่งละนักการเตนักเพื่อบางสิ่งตัวเป็นตัวเมลูแต่เดียร์สิบาร์เช่นนอกจากเดนเดบอลนี่เนี่ยไม่ค่อยแข็งแรงเลยยังก็มองเลี้ยงเลี้ยงปีเลี้ยงใจกูจ้า ตั้งกะลีอยู่อันนี้ก็ไม่โซ่ตระหากันนี่ก็อธิริกูเพื่อแต่งเครื่องยนต์ลุ่มตระหาบีมาบ่ายยี่มีด้านแล้วพ่อลงนี่เดือดลุ่มแต่ถ้าบีมาบ่ายยี่มีด้านแล้วพ่อลงนี่เดือดลุ่มแต่ยังชีบาร์เช่นไม่โซ่ตระหากันรวมมีล้านนั่นแสตงยันนี่มันแน่โซ่นั่นนายเล่ามาไม่ค่อยแข็งยาบีเปียสีเขียดเปียบาร์เองไม่โซ่ตระหาไม่ค่อยแข็งยาบีหนาวไม่เปียสีเวจังเขียดตระหาตะเชียงกูเปลี่ยนมูลก็กาลีดีกูด่าตะเลสีเฉยแต่มากาเพื่อแต่งเครื่องปีนี
ရှိနိုင်မှာဖြစ်တယ်လို့သိရှိရပါတယ်။ကားလေးတွေတော့တံတားပေါ်ကနေဖြတ်ခွင့်ပြုနေတယ်။တလဲစီပေးဖြတ်နေတာ။ဘေးမှာလည်းမြေသားလမ်းတော့ဖောက်နေတယ်။ခုနေ့ထိတော့သွားလို့မရသေးဘူး။တရက်နှစ်ရက်လောက်နေရင်တော့သွားလို့ရဖို့များတယ်လို့သိရတယ်။ခုကတော့တံတားကပေးဖြတ်ပေမဲ့ကားတွေကတော့ပိတ်နေတော့မယ်လို့ဘီလင်းဒေတာခန်ကပြောပါတယ်။မစောတရာတချမ်းကနေကားသေးတွေဖြတ်တန်းခွင့်ပြုပေးနေတော့လေတရာနှစ်ဖက်ချမ်းလုံးမှာကားသေးအပါကုံကားခရီးတင်ကားများပိတ်နေတယ်လို့ခြေရွာဘက်လမ်းနေမှာပါကားတွေပိတ်နေဆဲဖြစ်တယ်လို့သိရပါတယ်တရာကကားကြီးတွေဖြတ်မရတယ်လို့ခြေရွာချင်းဆက်လမ်းကလည်းကျင်းမြောင်မီမြေသားလမ်းဖြစ်တဲ့အတွက်ကားကြီးတွေအတွက်အဆင်မပြေတာကြောင့်ရန်ကုန်မော်လမြိုင်လမ်းပေါ်မှာကုံကားသမားတွေညအိရတဲ့အထိကားတွေပိတ်မိနေတယ်လို့ကျေးရွာလမ်းမှာပါကားတွေရာနဲ့ချီပိတ်မိနေကြတာဖြစ်ပါတယ်။ရွာလမ်းကလည်းကားကြီးတွေတိတ်မပြေတော့ဘူး။လမ်းကကျင်းနေမြေသားလမ်းဖြစ်တဲ့ဘိုးရွာထားတော့သွားရလာရပိုဆိုးတယ်။ရွာလမ်းမှာမနှက်ကတွဲကားနှစ်စီးနစ်နေတာတွေ့ခဲ့တယ်။တရားကဖြတ်လို့ရရင်တော့ရွာဘက်ကခြောင်တော့မယ်တဘောရှိတယ်လို့ရွာလမ်းဖြတ်တန်းခဲ့တဲ့ကားသမားတယောက်ကပြောပါတယ်။ရန်ကုန်မော်လမြိုင်ကားလမ်းသွားလာတဲ့အခါစစ်စေးရေးဂိတ်တွေကညာဘက်မှာဖြတ်တန်းသွားလာခွင့်ပိတ်လို့ရှိပြီးအချိန်ကတော့အတိအကျသတ်မှတ်ထားတာမျိုးမရှိတာညာဘက်မှာသွားလာခွင့်ပိတ်ထားတာကြောင့်လေကားတွေကပိတ်မိချိန်ကြာမျက်နှာဖြစ်တယ်လို့တတင်းရရှိပါတယ်ရှင်နောက်ဆုံးတတင်းတစ်ပုဒ်အနေနဲ့မကွေးတိုင်းပခုတ်ကူမြို့တွင်အကျန်းဖက်စစ်တပ်ကရိတ်ခါပို့ဆောင်မယ်လို့အကြောင်းပြပြီးကုန်ကားအစီး50ခန့်ကိုတလကြာမတရားဖမ်းဆီးထားကြောင်းဒေသပြည်သူများထံမှတတင်းရရှိပါရရှင်။အေဘီလာ24ရက်နေ့ကစတင်ကမြိုင်မြို့နယ်ကိုအကျန်းဖက်စစ်တပ်ကရိတ်ခါပို့ဆောင်မယ်လို့အကြောင်းပြပြီးပခုတ်ကူမြို့မကွေးမြို့မင်းဘူးမြို့အောင်လန်းမြို့မင်းနှုံးမြို့နဲ့တရက်မြို့များမှ14ဘီ15ဘီ6ဘီနဲ့12ဘီကားအစီး50ခန့်ကိုအကျန်းဖက်စစ်ကောင်စီတပ်သားများကယူဆောင်သွားကြောင်းသိရှိရပါတယ်။အဆိုပါကုန်ကားအစီး50ခန့်ကိုအကျန်းဖက်စစ်တပ်ကမေလ25ရက်နေ့တိရိတ်ခါပစ္စည်းများပို့ဆောင်ခြင်းမရှိသေးပဲအမှတ်101ချင်းမြန်တပ်မဌာနချုပ်နဲ့ပခုတ်ကူမြို့နယ်ထွေအုပ်ရုံးရှိမှာမတရားဖမ်းဆီးထားတာကြောင့်ရင်းမိုင်းရှင်များဟာစားဝတ်နေရခက်ခဲလာကြောင်းသိရှိရပါတယ်။ကားအစီး50လုံးမှာကုန်နေတင်ထားတာတလားပြည့်သွားပြီးအခုထိပြန်မလွတ်သေးဘူးဒီကုန်ကားနဲ့လောက်ကင်စားတောက်နေတဲ့ရှင်ပိုင်ရှင်တွေလည်းစားဝတ်နေရေးလွန်ဆောင်မှများစွာထိခိုက်စိုးရိမ်တော့ကရောက်နေရပါတယ်။မြိုင်နယ်ဘက်ကိုပို့မာလို့ကြားသိရပါတယ်။အခုကားတွေကိုတပ်မတရားတဲ့နဲ့ထွေအုပ်ရုံအရှိတက်တွေထဲမှာကားတွေကိုထားတယ်လို့ဒေသခံပြည်သူတို့ကပြောပါတယ်။အကျန်းဖက်စစ်ကောင်စီတပ်သားများယူဆောင်သွားတဲ့ကုန်ကားများတွင်ရင်မောင်းများပါကားပိုင်ရှင်များကထည့်ပေးလိုက်ရပြီးလက်ရှိချိန်ထိရင်မောင်းခများပါပေးဆောင်နေကြအောင်တည်င်းရရှိပါတယ်ရှင်။